1342 ခုနှစ် ကဆုံလဇံ 6ရက်နေ့ညရန်ကုန်တိုင်း ပါဂိတမြို့ 300 ခွက် မန်ပြ ဘာလဲ မန်ပြ ဆယ်လမ် Mandali Malonzi Sanlu Atinji I Sanlu Atindauka Senyin Jimbadi Sanlu Yizecha Damadabe Night Hojia Adho Hodega Nike Loda Niba Balido Nailado Mengala Lodan Deyado We Nayosa Dude Kido Soyade Winaya Dudikida Mengala Deya I Mengala Deya Mohodi Manadi Midya Banshim Shido Mudota Binu Miaso Paya A Yodi Zole Ochimo Sheko Jaya A Alono Barida Mia Le Ochile Java Miaso Paya Shinkoro Mia Igaruna Binyan Namyo Dope ချီချူကိုရပူဇော်အသောနမကာရဘုန်းကြီးရုပ်စုကိုရပူဇော်ကတော့အခါဘုန်းကြီးတို့ပရိသတ်များကဒုလဘဤကဲ့သို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားကရုဏာပညာနှမျိုးတို့ဖြင့်ချီချူကိုရပူဇော်ရတယ်လို့အာယုံယူ၍ကျင်ညိုသတ္တပေါ်များကြပါကရုဏာသီတလဟတယံပညာပိဇောဒဝိဟတမောဟဓမ္မံ Vanaramara-loga-garo-vande-dukha-dangati-vimau-dham Edina-desa-vise-na-dukhita-hondu-dhadavo Garuna-dhidala-haryam Maha-garuna-domya-advindabhi Lala-bhwilaya-imya-sivim Jili no shwe zay na lo na le shira mu be dha dha. Benya bizo da viya da moha damam. Araha dama benya di hudha simi yam jhe. Aweza di hudha mai mongho pe bhyam da mu bhi dha dha. Vana ramara loka garo luna do ne dhako abhyeta da da loka alo hi. Nyoyo ukhaya li amya bhyudai to seyata subhita mubhavetata. Kati vimodam deva manuta nirayane. Beta daraisam layam ashi. Ngatanto kati maledhuta kiloda mubhidata. Lugatam saka chaukon lunai thole. Nakhongo da jushiya ko gaunzwa madwe sura muda beda da. Paudam tisali vabhya diya ko bhyata thindem. Dimye beda bhyya shinkoro mya jiko. Mayam diya ho bhuku diya na bhuku soja gongta. Tato mya swanga khanda ko dunga thamau ajanudhati. Vande vanda madhya hodhya na vinyan kvayve Chanta si chau sumo daulaya Aukhau nyo jyula omoyu shi kuja vakong imya swabaya Ete na tisa visina ito nukhtam bodo bhyanywe Hau mando pana madhisa saka gopyo soya lito chau Bhadeva deya shikhim sikha vinyā kundha dura se pritha paundho di Dukhita bhiyan kinkwa ko se nabhya chanda jen shikha kundhi Hondu bhiya bhase kundhari Nidu kasa siya kathai malay kinyinja kundhi Hondu bhiya bhase kundhari Nibhya sa bhiyan kathai malay kinyinja kundhi Hondu bhiya bhase kundhari อาตุกาสะมัญญุมะเม็งตะโกฉิ่งล้วยโสยิมะนองจ้องจาปุซวยโกจ้วยจิมะแลกินเวจะกองทีหุตุผิดจะวาเสกองตรีหุตุยะคุสวาตอติสาสกะนิมปุโลอะเตมิตรดาอะฉิ่งวาจอก
အရှိမကြာကိုစီကိုငါဖြစ်တော်မူကြပါစေကောင်းသတည်းအာမင်အာမင်အာမင်အနိဒုက္ခတရှင်ပြုခြင်းနဲ့ပတ်သက်ပြီးတော့ရာဟုလာသတ္တသာသနာတော်ရောက်လာတာကိုဘုရားတို့ပြိသအာတင်ပြခဲ့တယ်ရှင်ပြုတဲ့အခါနာရှင်ပြုတရားဟောဥမာပဲလို့ ဆိုပြီးရှင်ရာဟုလာမထေသူမြတ်သာသနာတော်ရောက်ပုံဘုဒ္ဓကပေးမဲ့အမွေကကာမအမွေဘုဒ္ဓရဏမင်းတရားဘုဒ္ဓဘုရားကပေးမဲ့အမွေကကာမအမွေပါဗျာမိလောက်အင်ကြီးတဲ့ကိုသူ့မိလေးပို့မလို့မှန်ပါဗျာဟုတ်လားမှန်ပါဗျာဘုဒ္ဓမင်းကြီးသုတ္တရဏပေးမဲ့အမွေကကာမဂုဏ်နဲ့ဒီနံစည်းစိမ်ဆိုတာဟာမိလောက်အင်ကြီးတဲ့ကိုသူ့မိပို့မှာမှန်ပါဗျာ ခမီးတော်ဖြစ်တော်မူတဲ့မြတ်စွာဘုရားကတော့ငါသားမိလောက်အိမ်နဲ့မပုတ်ဘူးဟဲ့မိလောက်အင်ကြီးတွေကဆွဲထုတ်မယ်သာသနာအမွေပေးလိုက်တယ်သာသနာအမွေပေးလိုက်တာကမိလောက်အင်ကြီးတွေကဆွဲထုတ်တာမှန်ပါဗျာခမီးတော်ကပြုတ်လုတ်ချက်ဟောဘိုးတော်ပြုတ်လုတ်ချက်ကတော့ဗါတယ်လေမိလောက်အင်ကြီးတွေပို့မလို့တဲ့ဒီမွေနှမ်းမွေငါမိယူရမယ်မှန်ပါဗျာဒီလိုကောမှန်ပါ အဲ့ဒါဘုရားရှင်ကိုရောမြတ်တိတော်မူတော့မပြေဘူးငါသားတော်တော့မိလောက်အိမ်နဲ့ဒါလို့မပြေဘူးဆွဲထုံးပါပဲဆိုပြီးတော့ဘုန်းကြီးတို့ဟောတာတဲ့ဟိုသာနုမထေတုံးကသာနုသာမဏေတုံးကသာနုရဲ့ဘဝဟောင်းကမေတော်ကြီးဘီလူမာကြီးပြောသလိုပဲနရကဥပ္ပဒေါတာတာကုတ်ကုလာဥပ္ပဒေါတာတာဒါတာခြေသအဟံမယငါသည်တုံးသိငောနရကသူတရားနှစ်လှသောနှစ်လှစွာသောခြောက်ကြီးတွေကဥပ္ပဒေါကေတင်ထားတယ်ဟင်နရကသူတရားနှစ်လှစွာသောခြောက်ကြီးတွေကဥပ္ပဒေါကေတင်ထားတယ်ဘာနုသာမဏေလူထွက်မယ်ဆိုတော့ဘောဟောင်းကမိခင်ကြီးကဘလူးမှဖြစ်နေတာမှန်ပါလာပြီးတော့ပြောသွားတဲ့နရကဥပ္ပဒေါတာတာချက်သားချက်သားကို အလွန်တရာနှဲစွာသောကြောက်ကြီးတွေကကေထတာတဲ့ဘာသူကလဲဘုမေဘုမမေတော်ကဘဝဟောင်းကမိခင်တော်ခဲ့တဲ့ဘီလူမမှန်ပါဗျာတားပြစ်သူသာနုလူထွက်မယ်ဆိုတော့ဒီလိုလာပြောတယ်မှန်ပါအလွန်တရာနှဲစွာသောကြောက်ကြီးတွေကခြေသားကိုငါကေတင်ထတာပဲနေကြောက်တဲ့ပြန်စင်းကျင်ရတာလဲဂိုင် ဒီကနေ့တို့မန်ပြေတော့ဘဝကမိခင်ရှိဘူးတဲ့နောက်နာကဒကမကြီးတို့ကြောက်တဲ့ကြဘဝကမိခင်သူတို့မရှိဘူးတဲ့ကြောက်တဲ့ကကဲမဲ့လူမပေါ်လာဘူးဟုတ်လားနရကဥပ္ပဒေါတာတာနရကဥပ္ပဒေါတာတာတာခြင်းသား တော်သိင္ကိုမယံငါသည်နရကအသူတရားနှဲစွာသောကြောက်ကြီးတွေကဥပ္ပဒေါကဲထားတာဘဝဟောင်းကမိခင်ရှိတဲ့လူကြတော့ဟန်ကြိုက်တာအသူတရားနဲ့တဲ့ကြောက်ကြီးတွေကဆွဲထုတ်တာလို့ဂုံးပေါ်ရောက်မှန်ပါဘဝဟောင်းကမိခင်မရှိတဲ့လူတွေတော့ကဲပဲလူမရှိတော့ကြောက်တယ်မှာတခါတည်းကိုလဲပေးကိုမောပြီးတော့သူတို့ဘာသာသားစရာကောင်းတာနော်အေးနရကဥပ္ပဒေါတာတာ ကုကုလာဥပ္ပဒေါတာတာတာချစ်သာတွင်သိငောကုကုလာအလွန်တရာပူပြင်းစွာသောပြာဘူးတွေကဥပ္ပဒေါထုတ်စေကဲတင်ထားတယ်ရေရေတောင့်နေတဲ့မိကြီးဘုံကြီးတွေကမိကြီးတွင်ကြီးတွေကပူပြင်းလာစွာသောပြာဘူးတွင်ကြီးတွေကချစ်သားကိုငါကဲတင်ထားတာလို့ဘဝဟောင်းကမိခင်ပြည့်ခဲ့တဲ့ဘလူမကသူ့သားကိုဆုံးမသွားတယ် အဲဒီကရမှာကြည့်လိုက်မယ်ဆိုလို့ရှိရင်ကရဝါသအင်းရတီတောင်လူပေါ်မှာနေရတယ်ဆိုတာဟာဆဲကြမင်းစည်းစိမ်ရနေတဲ့ပုဂ္ဂိုလ်ပင်ဖြစ်လင်ကစားမိကြီးတွင်ကြီးတဲ့နေရတာလို့သဘောကျမှန်ပါဗျာတဲဦးပြက်ကလူတွေလည်းပဲတဲဦးပြက်နဲ့လျော်ညီစွာသူတို့ကရဝါသလည်းလောင်းတာပဲမှန်ပါပါဗျာတိုက်ကြည့်တဲ့နေတဲ့ပုဂ္ဂိုလ်တွေလည်းပဲတိုက်ကြည့်နဲ့လျော်ညီစွာလောင်းနေတာပဲမှန်ပါဗျာ ယရနာတို့ပြတိဆောက်တတ်တဲ့မို့သောဆွင်းဆွင်းမြင့်နေတဲ့ပြတ်သက်ကြီးတွေမှနေတဲ့
Badidari egari se jaminji do malebe duru ane duru launya dabe. Daya digama sura milau enji be. Ito buro to dorana miniya gata do bhidu yahula. Mi do bhidu yahula duru da. Tina amwego bime so bhiro jiwe tada habiye milau enji de bome so da ne aduru bhi ne bade. เอ่อดาวมาเปี่ยวตัวได้ชวยอูจีดิหูอเมลุตุก็ไล่ตองขึ้นได้งาตะเนี่ยเปสีตั้วตองแห่เนี่ยเปบุญญีเวตัวรอเปี่ยวตัวได้ชวยอูจีดิตั้วตองหละเอ่อไล่พี่รอดาวเนี่ยทุกข์ดิตมนะสายาดายิสัมเมตมนะเดหิขะมิดอยะอิอาวาตะมีโกยะดาฉันตาไล่ทาดิสกะอธิพุทธะนี่ ขมิดอเยอะยิอาวาทมีโกยะดาฉันตาไล่ทาสรบ่าวญาณฤทธิ์เวกาโพดอเยอะยิอาวาทมีโกยะดากะเตปูลองเนสรฤทธิ์เวยะนี่เด้ครับพะเจ้าโพดอเยอะยิอาวาทมียะดาปูเด้ดาจองขมิดออะยิมีโกจินลุขมิดอตั้นดออะอมวยเปบาสรตะคาเดจ้องดอขอตั้วข้องกะสะเปนแลยิ่ไล่ยอ มีหลอกเอจีเดกซั่วตုတ်เดซอเดอมวยโกบาวากมัทธีจีนะบาโดกะนี่ตะคาเดวันวนปิ๊ดอฉีเหมี่ยวไล่จะดายาอุละตรุตาตาธนะบงเฉ็จเช็งหยอกครับเชมากะตะบะมัทธีเยชินตารีพุทธรามัทธีเยชินมอกกะละมัทธีเยลุมหาทาวากะเอกะทาวากมัทธียีตุมะวันวนปิ๊ดอฉีเหมี่ยวจะทาครับเชมากะลันกูรอยีกะกาวยิ่ปิ๊ดอเต็งกันโว ရှင်မဂဒဘမတိကြီးကတရဏဂုံပြေးပြီးတော့ဩဝါဒတရားဟောကြားရှင်သာရိပုတ္တရာမတိသူမြတ်ကဥပိ္ပေစေနေရကတာဝန်ယူစောင့်ရှောက်လို့မတိကြီးသုံးပါချိမြောက်လိုက်တာဘုရားရှင်ကိုရောမြတ်ရဲ့ယနေ့သေးချာသားရာဟုလာသာသနာပေါင်ရောက်တယ်ဆိုတော့ထိုယမန်တဏိကဟောခဲ့တဲ့တရားဟာလည်းပဲပို့ပြီးတော့ပရိသတ်များမင်္ဂလာတရားပါပဲမှန်ပါဗျာနော် မင်္ဂလာတရားတဲ့ဒါနင်းစမင်္ဂလာအခြေခံပြီးတော့ဟောခဲ့တဲ့မင်္ဂလာတရားအဲ့ဒီမင်္ဂလာတရားတော်ဒီမင်္ဂလာသံတေရန်ကိုရွှေမြို့တော်မှာဒီကနေ့နှင်းဟောင်းတဲ့နှစ်သိဆက်အောင်ဘုန်းကြီးတို့ဟောတယ်မှန်ပါဗျာယခုဆိုက်ရောက်လာခဲ့တာကဝိနယောဇာသုတေခိတော်ဒီရောက်လာတယ်မှန်ပါဗျာအာဟုသေစင်းဇာသိပင်ဇဝိနယောဇာသုတေခိတော် သောဘာတိတ္တဇာယဝါဇာအေတံမင်္ဂလမௌဒ္ဓမံဒီမှာဆက်ရမယ်အာဟုသေစင်းဇသေပံဇဝိနယောဇာသုတေခိတောသောဘာတိတ္တဇာယဝါဇာအေတံမင်္ဂလမௌဒ္ဓမံဘောဓေဝဗုဒ္ဓဥနာသာဘာဟုသေစင်းဇအကြအမင်များတဲ့ပုဂ္ဂိုလ်ရဲ့အဖြစ်၎င်းသေပံဇာစက်မှုလဲမှုဆိုတဲ့နှုတ်မှု လက်မှုဆိုတဲ့ပညာရတဲ့ကိုတကြွရခြင်း၎င်းဝိနယောဇာသုတေခိတောလူဝိနိရှင်ဝိနိတို့ကိုကောင်းစွာသင်ကြားခြင်းကောင်းစွာခြင်းကြံကြိုးကိုအတုခြင်းဆိုတဲ့ဝိနယသုတေခိဒါမင်္ဂလာ၎င်းသောဘာတိတ္တဇာယဝါဇာသုဘာတိတ္တကောင်းစွာစွာသောယဝါဇာစအခြင်းစကားဒီ၎င်းအတ္တိရှိပါပေ၏ ဣဒံဣလေးမျိုးသောတရားကိုဩဒမံကောင်းမြတ်တဲ့မင်္ဂလာမင်္ဂလာမိပါပေ၏ဟူ၍ဣဒံဣလေးမျိုးသောတရားကိုဩဒမံကောင်းမြတ်တဲ့မင်္ဂလာမင်္ဂလာတရားမိပါပေ၏ဟူ၍တွင်သင်နတ်သတိကနာဤမှတ်ပါတောင်းမေပြီသင်တရားဓမ္မပေါင်းသူတော်ကောင်းတို့သည်လီဒါရေထကောင်းစွာမသွေမသားကြပြီးကုန်ရသတည်း ဒီပါဠိတော်မှာမင်္ဂလာ၄ခုပါတယ်ဘာဟုသစ္စာမင်္ဂလာသိဗ္ဗံဆိုတဲ့မင်္ဂလာဝိနယသုသိခိတမင်္ဂလာသုဘာတိတဝါစာမင်္ဂလာဒီပါဠိတော်မှာမင်္ဂလာပဲနှစ်ခုလဲဗျ၄ခုပါဗျ၄မျိုးသောတုမင်္ဂလာတို့တွင်ဘဟုသုတမင်္ဂလာပိပိသိဗ္ဗံမင်္ဂလာပိပိ ဝိနယသုတေကိတမင်္ဂလာကိုယခုဆက်ရောက်လာတယ်မှန်ပါဗျာ
Yahu Boido Brida, the Bita Bayazi, oh. Oh, you know, yeah. The Yabo Apo Bayashi good at Mali. Look at them Zaga Chokon Luna, you don't let. Need a Jani Yak. Look at them Zaga Chokon Luna, you don't let Nakongo, La Juji, Yago, Gonzama, Drizura, Muda Bita. Look at that Gondubian Bayashi, Goramia, Jiju, Kajaro. สาธาชอกงชื่อไปแม้เลกงไม่สู้เว้เนี่ยนครตาสู้เด้ได้จ้ะทุกขตะมีบาบีเด้ลูกบ่อยู่เดบะยาศีงโหทุกขตะกงรู้เนี่ยชี้จุบิ๊ดอ่ะชื่อโคดาณีดั้งจ้าๆยามเนาะอาเมนครับเอริเดสังฆาชอกงเบลูหาบาเลยมะแลนครสู้เด้เบลูซอนครตอสกาเบลูสู้ดาบาเลยมะแลสู้บิ๊ดอ่ะบ่อยู่ดาเมกงนี่คัสซอซอเด้กะยောက်นี่เด้ ยาวนี่แหละเมโกนี่ก็บุญญีก็ไม่ผีเก้บุโหลลูจีนส่งพี่တော့เมด่าสรอกถ่ายพี่တော့ผีไล่มั้ยสรยินเนาะผิดตาเว้ตลอดบุญญีผีจริงไอ้ผีได้อผีโกถ่ายหน้าตองเนี่ยปู่กูหามามั่นมีบุสกายชอกงก็ตัวเนี่ยตัวเสร็จแห่พี่တော့ชอกเปล่าอกลงชุบกุมั้ยสรก็ติดตาละมามาครับเนาะมามาสกายชอกงดีได้ถ่ายพี่တော့ลูลูจีนอลุถ่ายเปล่าไล่ลูชื่อจริงตะคาแท้กูชุบถั่วตัวมาหัวเนี่ยดีอ่ะเนี่ยหัวชอกแห่ตัวเย เดดายามากะ3ขุเดถ่าเดอโจชีเดหุ่มมันเดตุนยานาลุเดไอ้นี่3ขุโกมูเดถ่าพี่เดไอ้ดา6ขุพี่อ๋องสกาอะดาบัวอยู่ดาเวมะมาครับชอบเปียวเนี่ยไอ้ดา6ขุอ๋อมะมาไอ้ดาจอมบ่ลุไดมี้ดอดีไดบ่พี่เก้วูเมไดเมไดบุญญีก็เปียวเก้เดตะกาจี้โดตะกะมาจี้โดบุญญีตี้ตันไอ้ดา4ดิโกซา4ดิซะถ่าพี่ดอแลแท้ยอกอ๋องซาเวคลีดิเนี่ยแท้ไปแม้ มิงลาตุฏฐานฮ้อได้อาการจ้ะตุบาทีฏะวาสามิงลาจะยินดาอเจเปญบาลาเล่มเปาะเอริจะมาเป็นหน้าถองดอโซบี้ดอบุงจีดิโลไปผีทาแกมั่นมาครับเลโกนะมาเปล่าแกเป้เนี่ยพระยาศีกอรอมะอะท้องปิ่ในสกานนครโกดอตะชุตะเนียมาบุงจีเปล่าแกพูดเอโกเสตรงลันตะเบกะเตียปวยจะยินตุบาทีฏะวาสามิงลา โซดาเนี่ยบาเตลุบ่อยู่ดอปริตติจายะเมมะมะเล่แท้เลยเวไอ้ดิสกาชอกคนลุไนท้องเลกงโกเป็นนครเตโซดาโกโตเบยดามัดลุตาลุล่วยอองตําบอกคลีดิซัดพี่ดอเอ้อดาเสร็จตินพี่ดอย้ายตามะมะดิแกนี่เวดกาคันแม่ปู่กูยောက်ลาดาเนี่ยอสินเนี่ยแกดาย้ายพี่ดอโซพี่ดอไปไล่ดอโทเตียบ้วยดอมีเล่มเลยโลทินยะบาเด เนาะมามาเอ้อดาတော့ဘုရားတို့ပရိသတ်အာဂျိုတင်အသိပေးခြင်းပါ။ဂိုင်းရှိပါစေ။ယခုဝိနယောစသုသိခိတော။ဝိနယောသုသိခိတော။သုသိခိတော်ကောင်းစွာသင်အပ်သော။ဝိနယောစဝီနီတရားသီလီအတ္တိရှိပါပေ၏။ဣဒံဤကောင်းစွာသင်အပ်တဲ့ဝီနီတရားသီ ဩဒမံကောင်းမြတ်တဲ့မင်္ဂလံမင်္ဂလာမိပါပေ၏ဣတိဤသို့တုံမေသင်တကရမပေါင်းသူတော်ကောင်းတို့သည်ဓာရီထကောင်းစွာမသွေမသကြဝေကုံရာသတိအာမင်အာမင်ပါဗျာဝိနယောသုသိခိတောဝိနိကောင်းစွာသင်ထားတာမင်္ဂလာ ဒါစာရှိတဲ့အတိုင်းပြောတာဝိနယောသုသိခိတောဝိနီကောင်းစွာသင်ထားတာတို့တကကြီးများပါပါလေမင်္ဂလာပါခင်ဗျာမင်္ဂလာဝိနီတဲ့ဝိနီဆိုတာဟာဗာလဲလို့မေးလို့ရည်ရည်မြန်မာလိုရှင်းရှင်းလေးမှတ်ရမှာကစီကံဆိုရင်အရသုံးစကားဖြစ်သွားတယ်နော်မှန်ပါခင်ဗျာဝိနီဆိုတာစီကံပဲ แน่ๆเส้นนั้นเนี่ยสกาပြောอยู่วินีโซราឧបติဟုတ်ล่ะအဲ့ဒီឧបติစည်းကမ်းကိုစနစ်တကျသင်လဲထားမယ်သင်ထားရုံနဲ့ပြီးရောလားလို့ဆိုတော့လိုက်လဲလိုက်နာမယ်วินีឧបติစည်းကမ်းတွေကိုသင်ထားမယ်လိုက်နာရမယ်ဆိုရင်ဘုရားတို့ပရိသတ်များမင်္ဂလာတစ်မျိုးပဲဟုတ်လားမှန်ပါဗျာဘာသနာဝိနီ လူဝိနီနိုင်ငံတော်ရဲ့ဝိနီလို့ဒီနေရာဝိနီ၃မျိုးလာမှန်ပါ
Badanaroga wini ye, lu wini ye. Nainganoga dhamma dade wini ye. Venamyo. Oyino ada gadaga robyo de wine yo nama. Agariga wine yo za nagariga wine yo za duwi do hodi. Wine yo nama wini midiga agariga wine yo za eni dhuludo ya wini lagao. Anagariga wini yo za eni dhuluma ude shenya hando ya wini lagao. Idi do wini ya wini di duwi do namyo nesa nabashi di odi pshepave ii. Agariga wini ye, nagariga wini ye lo, wini zora namyo shire. Da adaga da biora. Agariga wini, nagariga wini lo. Lujin wone, yahanjin won sobido namyo ba. Agariga wini zora lujin won. Anagariga wini zora yahanjin won sobido, jin won bena ba. Edago wini namyolo nalelaipa. Dini ya mabuji kuna kajoke edaga thongu no? Thongu ba kya. Tito agariga wini. Lujiwa surago tabido namyo kwa ya me. Lujiwa surago bene namyo ta kwa malelo suro. Tika. Loga dhaba wa aleyo zwa lude tamashi nide jiwa namyo. Nega, Dambi Ojo Milo de Bogu Miaga, Di Dambi Ne Di Lumio, Di Uba De Do Shima Be, Di Uba De Ne Thelio De Zubiro, Dambi Mia, Dambi Ojo De Shema Ye Miaga, Thamma Tade, Uba De Di Haleve, Luwi Nibe. Mama, yeah. Shema Yenga Thamma Lo Mahogu, Tu Thabawa Adanko Shize Lo Shende De Jengwa Ka Damyo Shide. Mama, yeah. Erago bonito loka we ni lo kore, no? Loka we ni. Loka luda de jin thong de jin wo de go loka we ni kore. Luda de do moho hu. Tu lu mune tu nengan zin leo on shen be miyanga thamma da de jin wo de lebe me shibula. Erago do dain bi ye we ni luda de ne msai mudaga. Luda dine sine, we niga degu, dambi de kuzi ne tha sine, we niga degu. Eri negu bambido agariga, we ne yosa, lu we ni lega. Anagariga, we ne yosa, eya di don lubang wosongwa neja de. Badana do danshe ya hang do ye, we ni lega. Idi ido we ni yo, we ni di do we don namyo nesa, nabashi di odi pshi ee. Adaga dala de wini namyo ma. Agariga wini go kwa lai dale do beda na le javi loka dhabawa a leo dwa shi de de jin wo ye. Di debi na di lumyo di ubari de do shi ma dole me sura dambi ocho milu de boku miya thama da de jin wo de ye lo. Lu wini ga dhabawa a leo dwa shi de wini ye dambi a suya ga thama da de wini ye lo naba. Badana do dan shi ya hando ma jaro ye. Adana dode yaula de bogu maye. Midi lumiube yaula la. Midi amyuda mi be wen yao. Di dadana ma jinya me windi ha di uba di de kabo ni ane ze kona ba. Daga lue de chamba shi bude. Adana windi ga demyure no. Loga windi ga ro di da alio za kwere. Kala alio zwa piubin ya de. Hola. Kala di biang wada di biang dua yin loka wini di haleve biang dua. Kala di biang dua me wada di biang dua ke me. So yin dan biye wini zikan di haleve biang le biro dua da de turuka pungti mishibu. Loka panna di lo so yade loka dhabawa alyo za binya tare jengwa di gato ma biang mu. Dito ye, loka dhaba wa alyo zwa shini de jengwa di mabiyambu soda gu ato zumbyo ya ye, bohiru adakara ka soda ra. Agari ka wina yonama dada agudala gama bata wiramana.
Agariga winiyo nama agariga wini midiga dada agudla gama bada wiremanan sebado agudo gama bada deyadwigo shaunjinwi nijindi agariga winiyo nama agariga wini mibabe I da atozong lu wini nama lu wini ajinzong pyo ya meso yin agudo duzare deya sebago shaunta jindi lu wini mabe yin Era winaya tu degida mengala be de hola. Dosa le deya seva de babali do bida. Deya seva kya? Kain dosi naga kamo ne de gaji di susan dosa le seva. Kain. How be? Tadu tadu ya. Panadi pada arina dana kami itu eridungu gaya kam. Hola. Muda wada biduna wada bruda wada tanpa balaba wada diligu wazi kam. Abisa biya pada misa didi didungu ga. Manoga. Eridungu ya li ya dungu ya. I dungu go bangwe lu shi yin se gu pi la de da dusrai seba hola eri dusrai seba du ma shang jin yue ni jin di bo yi ro parita mya lu wi ni ma da sa ni ja de shang jin mu phit de panari pada mu ma pyu ne da lu wi ni de khu arina dana ma lou ne lu wi ni de khu di lo mo la Koma dawa janda dawa digu matane, kuku guru daya mala. Matane. Kuku gule matane. Ada jira dawa dawa mam mata jawane, nyile menyese jawane dalu wini digu. Dora babi jira digu, kono ne dawa mabeje, madiyado ni ne ya bu ya, boiro berita majuza jawane. Lu wini digu. Kama goma lulun juju do bobo bian bian mama yoyo no ma jin ja ba ne mama eri gami tu maisa sara so re apai ma je je bian bian sin sa gami tu maisa sara so lo shin bhoyi do parita tabo paung ni da ga do de khu de mama bhoyi do parita ko bhonyi pyo chin na ga de khu de mho ba bu gami tu so re paung ma Kami tu kama gondo nai. Kami tu bale do. Kama gondo nai ba ya. Kama gondo bale na bale. Ngaba. Ngaba bale le. Horo mua bia. Kama gondo nai ka jiri holi me. So kama gondo ngaba bale le. Yubayun tadayun gandayun yadayun buddhabayun Okay la? Yubayun tadayun gandayun yadayun buddhabayun Yubadada gandarada buddhabayun Eri ngagudi kama ye asu awirwi Kama guna Kama sura dana ye Ayun bhindiri hodi yuk asu abau ngagud Kama sura dana ne swame seya Kuna sura asu awi. Dana ne swame seya yubi si asu awi doye ngagu. Hopala. Mama akhya. Yuba asen tada adhan ganda yana yada ayada. Podaba duetimu. Eri ngagu zolonga yubjibe. Di yubudu ngagu doye aduetiku. Kama dana ne lula adhoja. Kama dana ne lula ade diya wudu ngaku ye asu abongo kama gongkor. Mama akhya. Kame du kama gong daya do nai ngaku zalung tera. Mama akhya. Oido berita soe dhade kame du meisa zara gado dekude pjenide. Mama akhya. Eri dekude de mokbabu yuba yung lebe. Kama go ma bhya. Kama go. Mama. Yubayungu lebe meisa sara lulun juju makhansa ne re. Mama. Yubayungu lebe mama yun yun majin thong ne. Mama. Oh. Yubayung suro bhya kai. La leita sore amyudha mi deyao. La leita sore amyudha deyao.
အမျိုးသမီးကအမျိုးသားအမျိုးသားကအမျိုးသမီးအဲ့ဒီလက်တဲ့တဲ့အစင်းကိုသူနဲ့ကငါနဲ့သူအပြင်းပြန်အလန်လာတိုင်းပြီးတော့မျက်စိနဲ့ကြည့်ပြီးတော့ခံစားနေမယ်ဆိုရင်လည်းပဲဒါလည်းကာမေသူမိတ်ပါဗျာဒါလည်းပဲလွန်ကျူးတာပါကာမေသူမိတ်ဆာစားတာဒါသနာတန်တဲ့ကရာကသူလည်းသွားတာမှန်ပါဗျာအလန်ကလေးကမှန်ပါ အသံကလေးနားထောင်ပြီးတော့သူ့တန်ခါနားထောင်ငါအသံသူ့နားထောင်ပြီးတော့အဲ့ဒါသာယာနေကြပြီးတော့တဏ္ဍာနဲ့ဒီသံဆွဲနေကြရင်ဟုတ်ကာမေသူမိစ္ဆာစားတာပါသတ္တယုံမှာလွန်ကျူးနေကြတာတဲ့အသံနဲ့အဲ့ဒီမှာကာမဂုဏ်ဒီကာမတဏ္ဍာတွေဖြစ်နေကြတာမဟုတ်လားမှန်ပါဗျာအေးအဲ့ဒီကနေပြီးတော့တို့ပိသာတို့ချက်သာစဉ်းစားရောလားမှန်ပါအစင်ကလေးကနေအသံလေးကနေအနံ့သွားရောတပြည့်တပြည့်နဲ့တပြည့်တပြည့်နဲ့သွား
गाओ अयादा अयादा ले बे लुलु जू जू डे गारे मरिया तो बे यादा यूं डम बे लाइसा बोरी दादा डोलु सो ये नो ऐरा तुले बे काम तुम ही सा सारा जरूर कभी था यादा यूं को लुलु जू जू लाइसा लो जरूर कभी था नो काय युवा यूं ता डायूं गंडा यूं युवा यादा यूं बोटा बायूं सोरे कामेदु दु आयु कामा गुंडे या मनम्या ढोनाई मैसा सारा मामा युन युन लों लों जू जू लाइसा जे मा वेरमनी देखा बराम शाओजी ना देखा बुडा जी म्या को तमाडी या मी कौन सा कहीं युसों शाओ साउडी बाई भगामुला लुवी नी एरी डबोटे ने गुलाग जी तो कौन बनाई ने नो ऐसे ले बेरे भाव भाव बियां बियां मायूं ने सही डी ने मजी डो बाबू कुरो बे होलु ले बियां लंदवारे का जी ले अम्यूत मीने अम्यूता लुजिन डगारे खा लंलंगा लंजी बियां डाउ मखाबू अन्ना याव डे खा जा रोले मैं भी डे कली जी ले डे लंदवारे तमिल ले बियां जी डगारे हाँ ला बाबी जा डाले सुरो दी रानी जान या ये डगारे कुआं को मखाने ने उतना डायु मामी सासारा नो मुझे अन्ना ली देखू या इंद्रु नखाऊं नखारे जो नखाऊं जाने रावे अन्ना मामी सासारा हो ला अया तारे कुछ आप यो ला ये आंटे रो जाएं साजे इंद्रो जाएं साजे दी या धामियो साजा निया में सोई नो दी कारे दी आऊं में लुगा लुगा अया धाने बादे डे मी सासारा धाने दुगा म्या जा राले म्या जी बे मामा भैया ताजा युवा दादा का नाराजा बोला बासुरे दी आयुंगा बाका मगुटे यहाँ बोमा मई सासारा लोलों जू जू मजे दोंडो बाबू लो तमाडी यामी साउडी ठाले जामे सोये लोगा जी बलों कों बामले नो मामा भैया ते कों बामा भोई रो बड़ी दामिया ताजा लुई नी मा भोई रो बड़ी दामिया ब्योमे सोये अलों जेब्या मारे आधा कड़ा सिया रोग लोयी मी यों चों ठाले डे होला पाना डी बादा आरी ना डना कामेदु ऐडी दोंगु को मलों जू जावू सोयम लुवी नी को जिन दों ना डम्यो काया कां लों जों द्वाबी मुदा वादा बिदु ना वादा प्रुदा वादा तंबा बलाबा वासा जगा लेगा लेने जगा मबियाबू यंटे डे जगा को मबियाबू नासी ये डे जगा म्योरी को अरे अफसे जगा मियो को मबियो या बाबू डे मबियो कौन है जगा मामा पहले कौन है लेगो ती लेगु ले शाऊंजा सुरा हाबू रो बड़ी दामिया चिले पहलू मियो अड़े दीदा तमा ढाले दो बमारी अड़े ला दो महो बमामा रबारे चालू मियो रे अड़े ला नौ दमियो बुढ़ा बादा रे अड़े ताने दीदी का बुगाशी डाला बुढ़ा बादा मा ऐ मुदावा रहा साजी डे आजी दूसरे डे को मब्बियो ने सुरे उसा हालूमियो डे लूमियो डे बादा डे बादा डे ने मसीलियो बुला सीलियो ने बाबा वाजी दूसरे लेबा माशाऊंजा हे सुरे लुवी निहा लूमियो डे ने लेबे सीलियो रे बादा डे ने लेबे सीलियो रे वादा वादी डे ने लेबे सीलियो रे मामा नो कबाड़ी जी अनंदा ब्यांजी ने ब्यां, लुमियोरी ब्यांजी ने ब्यां, डेंबीरी ब्यांजी ने ब्यां, असोया ब्यांजी ने ब्यां, कोगोरे बादाने या ब्यांजी ने ब्यां, डी दूसरे सेवा कुशांग या सुरे जिंगो का बोलो ब्रिटामिया,
ဘယ်လူမျိုးဘယ်ဘာသာဘယ်သာသနာဘယ်နေရာဘယ်ရောက်ရောက်မပြောင်းဘဲနဲ့ကျင့်နေတဲ့တရားအဲ့ဒါကိုဘာသာကြီးကျင့်ဝတ်တရားဆိုပြီးတော့ဒီလိုတပည့်သားကြီးသဘောမထားနဲ့မှန်ပါဗျာအာဂါရိကဝီနီလူဝီနီမှာတကယ်ကိုကျင့်လိုက်တာမှန်ပါဗျာဝစီတုသက်၄ပါးရှောင်းညာလူဝီနီဓမ္မနောတုသက်၃ပါးအဘိဇာပြာပါဒမိစ္ဆာဒိဋ္ဌိအဘိဇာဆိုတာကသုဒ္ဓဘာပိုင်တဲ့စည်းစိမ်ကိုရရင်နေဆိုတဲ့မတရားလောဘနဲ့အတင်းကြံစည်နေတာအဘိဇာမမအဲ့ဒီဘိဇာစိတ်လဲမမွေးကြပါနဲ့ဆိုတာဟာဘာသာတဲ့လူမျိုးတိုင်းအတွေ့ဒီသိက္ခာပုဒ်ဟာမရှိတတ်ဘူးလားရှိတယ်လားရှိတတ်ပါဗျာသူတို့ဘစည်းစိမ်ကိုမတရားသဖြင့်မကြံကြပါနဲ့ဆိုတဲ့စီဒီစည်းကံကျဲဟာတိုင်းပြည်တိုင်းတိုင်းပြည်တိုင်းလူမျိုးတိုင်းလူမျိုးတိုင်းအတွေ့ရှိတတ်တယ်ကျင့်ဝတ်ဖြစ်တယ်မမဗျာဗုဒ္ဓဘာသာအတွက်တန်လည်းသီးသန့်ဟောတာတဲ့ဒီသိက္ခာပုဒ်မဟုတ်ဘူးမမဟုတ်ပါဗျာလေးချက်သဘာဝစိတ်အောင်စဉ်းစားကြည့်မတရားသောနည်းနဲ့သူတို့ဘပစ္စည်းရအောင်ကြံ့ရင်ဘယ်ဘာသာဘယ်လူမျိုးဘယ်ဝါဒကမှလက်မခံအတက်ကြပါဗျာနော်မှန်ပါသဘာဝအပြည့်စဉ်းစားကြည့်ရင်သူတို့ဘစည်းစိမ်ကိုမတရားသောနည်းနဲ့ကြံစီတဲ့ပုဂ္ဂိုလ်ဟာဘယ်ဘာသာဝင်ကဘယ်ကြံကြံဘယ်ဝါဒီပုဂ္ဂိုလ်ကဘယ်ကြံကြံဘယ်လူမျိုးဘယ်ကြံကြံကြံစီသူမှန်ရင်ဒီစိတ်ဝင်တဲ့အချိန်ကစပြီးတော့ဒုလူဆင်းရဲနေပြီဟုတ်လားဟောအကျဉ်းစီခံရတဲ့ပုဂ္ဂိုလ်ကလည်းပဲငါတော့ဒီလူကြံတယ်ဟဲ့ဆိုပြီးတော့အာဃာတနဲ့တုံ့ပြန်လာတယ်မှန်ပါဗျာဒီဘက်ကအဘိဇာရဟိုဘက်ကအာဃာတရဒီနှစ်ခုစုံတဲ့နေ့အဲ့ဒီနေရာလောင်တတ်တယ်မှန်ပါဗျာဒါကြောင့်ဘိဇာဆိုတဲ့မတရားလောဘနဲ့သူတော်ဘပစ္စည်းလိုချင်တယ်ဆိုပြီးတော့ကြံစီတဲ့စိတ်ကိုမမွေးကြပါနဲ့ဆိုတဲ့လူဝိနည်းဟာဖြစ်ရဲ့လူမျိုးတိုင်းဘာသာတိုင်းဝါဒတိုင်းအတွေ့သင်လျော်နေသောလူဝီနီတစ်ခုပါမှန်ပါဗျာဗုဒ္ဓဘာသာတို့မှသာလျင်ကျင့်ရမယ်ကျင့်ဝတ်လို့ဒီလိုမမှတ်ပါဘူးမှန်ပါဗျာဗျာပါဒနောက်တစ်ခုပါပါလေဗျာပါဒပါဗျာဗျာပါဒဆိုတဲ့ဥစ္စာကသောရဘပစ္စည်းဖြည့်စည်းပြလိုက်မယ်ဆိုတဲ့အကြံစီကိုဗျာပါဒခေါ်တယ်မှန်ပါဗျာဖြည့်စည်းပြလိုက်မယ်လူရမပိုင်ပစ္စည်းတွေကိုဖြည့်စည်းပြမယ်ဆိုတဲ့စိတ်ကိုတို့ပရိသဘာခေါ်တယ်ရပါပါခင်ဗျာလူရမပိုင်ပစ္စည်းတွေကိုဖြည့်စည်းမယ်ဆိုတဲ့စိတ်ဓာတ်မျိုးကိုဗျာပါဒခေါ်တယ်လူရမပစ္စည်းဖြည့်စည်းမယ်ဆိုတဲ့စိတ်ဓာတ်အဲ့ဒီဗျာပါဒတရားတွေကိုမမွေးကြပါနဲ့ဗျာပါဒတရားကိုဖယ်ရှားကြပါဆိုတာဟာဘုရားရှင်ကိုယ်တော်မြတ်ဟောကြားခဲ့တာပင်ပြည့်ပင်ပြည့်ညာတော်လည်းပဲဘေဘာသာတရားကိုလက်ခံတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ဒီစိတ်မျိုးတွေမရှိတတ်တာမှမဲမှန်ပါဗျာမြည်သည့်ဘာသာဝင်မျိုးမဆိုသူတော်ဘာရဲ့ပစ္စည်းကိုဖျက်ဆီးမယ်ဆိုတဲ့စိတ်မျိုးကိုမွေးကိုမမွေးတတ်ဘူးမှန်ပါဗျာဘာသာမရှိတဲ့လူလည်းပဲဒီစိတ်မျိုးရှောင်းကိုရှောင်ရမှာပဲမှန်ပါဗျာတို့တော့ဘယ်ဘာသာမှမကိုးကွယ်ဘူးပဲထားဘယ်ဘာသာကိုမှမကိုးကွယ်ဘူးဆိုတဲ့ဘာသာမဲ့တို့ပုဂ္ဂိုလ်ဟာလည်းပဲသူတို့ဘာဖြည့်စည်းမယ်ဆိုတဲ့စိတ်မျိုးတော့သူလဲရှောင်ရမှာမှန်ပါဗျာနော်ရှောင်ပြပါခင်ဗျာဘာသာတရားသီးသီးကိုးကွယ်တဲ့ပုဂ္ဂိုလ်တွေကလည်းပဲသူတို့ဘာပစ္စည်းကိုသူတို့ဘာချမ်းသာကိုဖြည့်စည်းမယ်ဆိုတဲ့စိတ်ဓာတ်ကိုမွေးသင်သေးသလားမမွေးသင့်ပါခင်ဗျာဘာသာရှိတဲ့ပုဂ္ဂိုလ်လည်းပဲဒီစိတ်မျိုးမမွေးရဘူးဘာသာမရှိတဲ့ပုဂ္ဂိုလ်တွေလည်းပဲဒီစိတ်မျိုးမမွေးရဘူးဟုတ်လားမှန်ပါခင်ဗျာဝါဒဝါဒီအမျိုးမျိုးလက်ခံနေတဲ့ပုဂ္ဂိုလ်တွေလည်းပဲဒီစိတ်မျိုးမမွေးရဘူးဆိုတာဟာတလောကလုံးနဲ့ဆိုင်တဲ့လူဝိနီလူသားတိုင်းနဲ့ဆိုင်တဲ့လူဝိနီလို့သဘောကျမှန်ပါဗျာအဲအဲ့ဒီဥစ္စာဟာသမထဝိပဿနာနိဗ္ဗာန်ရောက်ချောင်းဒီပါကွာဒုနဲ့မဆိုင်ပါဘူးဆိုရင်သမထဝိပဿနာနိဗ္ဗာန်ရောက်ချောင်းကိုမဆိုင်လို့မကျင့်ကျင်ရင်နေဟုတ်လားမှန်ပါဗျာသမထဝိပဿနာလုပ်ငန်းတွေဟာဘာသာရေးလုပ်ငန်းမို့လို့တို့နဲ့မဆိုင်ဘူးဆိုပြီးတော့မကြည့်ချင်ချင်နေကိစ္စမရှိဘူးသမထဝိပဿနာမကြည့်ရင်နေပါမရောက်ရုံပဲရှိမယ်မှန်ပါဗျာဗျာပါဒဆိုတဲ့စိတ်ဓာတ်ကြီးကိုရှောင်ကြပါဆိုတာကိုမရှောင်ရင်တော့လူမျိုးတိုင်းဆင်းရဲမှာမှန်ပါဗျာဘာသာတိုင်းဆင်းရဲမှာမှန်ပါနိုင်ငံတိုင်းဒီစိတ်ရှိရင်နိုင်ငံတိုင်းဆင်းရဲကြပါဒီကနေ့ကပတိုင်းပြည်အသီးသီးတယောက်နဲ့တယောက်စောင်းမြောင်းနေကြတာဟာဒီစိတ်နှစ်ခုကြောင့်စောင်းမြောင်းနေကြတာမှန်ပါဗျာအဘိဇာရေဗျာပါဒ
Avizaga. Durava Uzarigo, doji yajene. Mama. Busy de Maho, who ya, Anayo, busy your, Dimey your, Nebby your, and Afuezi your, Luzu Lui your, Eradi, Golu Yajin Abiza. Mama. Ho Dimey got a Deve Uzu Badavi. Ho Dimey, a Dimey de Guga Zoya Bazo, a She Uzu de Badavi Zoya. And now Uzu got Luriga, Eddie, a She Uzu de Wendor, a Dimey go, do Dimey, do Uzu de Wen on Swell I may. Ale Biza. Mama. And now Uzu got Luriga, hola. Mama. I say Uzu there when what a being a little to Google. Don't Uzu that Bianyo on Zio Mesuraha Visa. Mama. Don't Uzu that when you went, Mawen, you know, Mendo, Dame, you do, Bello, no chef like Mesuraga, Yabara. Yabara. Digging a government, Eddie Zeta, Nakuna, go look that web in the job. Mama. Dara Mola, now Naga, Afghan, no Hobega, Idano, Iredo, Gile. Mama. Digene hoban di be alu ye du be babu ngabe babu juza ni jara mama bia ama bi ye shi be na ube ga gamoriya do la uru biye nan do ji lai le di dai ma mama bia du be ngabe alu ye zo bi do ni jara bisa ga ngabe babu bya bara ga ngabe ma pa yin phet si blai me dilo mo la mama bia eh da jaw abisa ne bya bada taya ha gaba anan lu myo anan boyi do bisa digene gain aw ni de atwa jaw Kabayo, Dambi Azizi Badigini, Senior Nijare, Lutabo Jayen. Aviza go leve, Lu Aushang Yame, Biaba, Dago leve, Lanshin Yame. No? Mama, yeah. Eda yon Biza go le shangu, Biaba, Dago le shangu, Sura, Biajin go romia, they don't know who get bade. Payam yaza, they don't know who get da, Buddha, Mada, Lumu, Adresan, they don't know who get de lo, Mamane. Lumio day adwe Kava nenga vivi adwe Nadawa alumdu adwe Ijin wo digu chapi gira Mama bia Tabawa al yoswa Daloga lone sainde Lu wini da agarika wini be Mama bia Niza di di suragaro Diri jaja Bauda alo nain dere yi pyo yengaro Chauze namiudo misa di di gu xiao ya Mama ယောက်ဇာနံမျိုးများတယ်နားမလည်ဘူးဆိုရင်သုံးမျိုးတော့ရှောင်ရနာဒီကဒိဋ္ဌိအာဟိတုကဒိဋ္ဌိအာဂရိယဒိဋ္ဌိဘယ်နှမျိုးသုံးမျိုးပါဗျာနာဒီကဒိဋ္ဌိဆိုတာကဘာတွေလုပ်နေနေဘာကြိုးမှမရှိပါဘူးဆိုရင်နာဒီကဒိဋ္ဌိအကျိုးပဲတယ်မှန်ပါဗျာဟုတ်လားမှန်ပါလောကနှစ်ခုလုံးမလုပ်တဲ့ gain တို့ဒီလုံကလုံမလုံဟေ့ဆိုပြီးတော့ဇီးဝေးခေါ်လိုက်တယ်တိုင်းပြည်ရရေးရွာရေးပဲဆိုကြပါစို့ဗျာတို့ဒီလုံကလေးလှုပ်ကြရအောင်ဒီဖွဲ့လေးဖွဲ့ပြီးတော့ဒီကုသိုလ်လေးလှုပ်ကြရအောင်လကကျိုးမရှိတာတွေလုံနေပါနဲ့ဟောအကျိုးပဲသွားတယ်မှန်ပါဗျာဒီလိုလာတယ်မှန်ပါနောက်တစ်ယောက်ကတော့မင်းတို့ဘာကြောင့်လှုပ်ရှင်ရတာတုန်းကွာဟောအကျိုးမေးရောဘာကြောင့်မင်းတို့ဒီလိုလှုပ်တယ်လှုပ်ရှင်ရတာတု
ဟိုတရားနာရလို့ရှိရင်စိတ်ချမ်းသာတယ်ကုသိုလ်တရားတို့ဘွားတယ်အလဲဥကြီးပြီးတော့ညီညီညွတ်ညွတ်ထိုင်းနေလိုက်တယ်ပရိသတ်ကြီးရတော့အမင်းတည်ငြိမ်တော့ပရိသတ်မြန်မြန်ကြီးစုဝေမိခြင်းရက်ွက်လဲတည်ငြိမ်သွားတယ်ဒါကြောင့်မလို့ကျို့တို့တရားဘွားလောက်ကြရအောင်ဟောခင်ဗျားတို့ပြတယ်အကြောင်းပြချက်ဒီမခိုင်လုံးပါဘူးဟောအကြောင်းပဲပြလိုက်တယ်မှန်ပါဒီလိုလာတယ်မှန်ပါအယုတ်ပြောပြန်တယ်လေဒီကျို
zo be cha lai de a chang be a jo be a chang be a jo be a chang ne a jo be bi so yin da ma lou ne a lou ba be lai bi mo la ma lou ba be ba khya a ya de a ri thong ku tri tha ni ya dai shi ma ma bo yi lo de tana daw ni ne ji lai yin no dana thi ra ba wa na a lou di lou sia ma lou bu so da agriya ditthi မှန်ပါဗျာ ဒါနသီလဘာဝနာတွေဘလောက်လုံနေနေဘာအကျိုးမှမရှိဘူးဆိုတာနတ္တိကဒိဋ္ဌိမှန်ပါကုသိုလ်စေတနာအကုသိုလ်စေတနာတွေမရှိဘူးဆိုတာအဲ့ဒုက္ခဒိဋ္ဌိမှန်ပါဒါကဒေသနာတော်နီးမှန်ပါအရတဲ့ကြည့်လိုက်တော့မခင်များတို့ပြတဲ့အကြောင်းပြချက်မခိုင်လုံဘူးအကြောင်းပဲချက်ခင်များတို့ပြောနေတဲ့အကျိုးတွေကအလကအဖို့ပဲဘာမှအကျိုးများတာတွေမဟုတ်ကျေးဇူးမများဘူးအကျိုးပဲချက်ဒါကြောင့်ဒီလုတ်တွေမလုံနိုင်န
ดาเล่เบดุบะยิดานัตติกาอะหิตุกาอกริยาวาระดิเบมะหุบาล่ะมะมาครับอะจองไข่ลงเยตานะดิอะจองมะลงละวุโซบิ่ดอเป่ฉะเนี่ยดิปุคคุเล่เบอะจองบ่มามาอยู่เนี่ยอายุสะชีอยู่นี่ลินดอจองอะหิตุกาเดฐีโลซุ่นไหนเนี่ยครับมะมาครับลงงานส่งตายัดเยยยัวยิตันยิปิยิมะมาเนาะ เอ้ไอ้นี่นัตติกาดิฐิไอ้ทุกขะดิฐิอกริยะดิฐิဆိုတဲ့ဒိဋ္ဌိ၃ပါးကိုယာယီယွာယီတန်ယီပြည်ကြီးလူမှုရေးဘက်ကိုစဉ်းစားမယ်ဆိုရင်ဒီလိုစဉ်းစားပါတော့မှန်ပါဗျာအကြောင်းတွေဘယ်လောက်ပဲပြနေနေခင်ဗျားတို့အကြောင်းတွေလက်မကမှုဆိုပယ်ချရင်ဒီဘုက္ခုအကြောင်းပေါ်မှာယူမနေပြီအဲ့ဒီကဒိဋ္ဌိမှန်ပါဗျာဟုတ်လားအကျိုးတွေကိုတင်ပြပြီးတော့ဒီကျိုးမျှော်ပြီးတော့ကျိုးတို့ဒါလုံ
ပြနေနေတင်ပြတဲ့အကျိုးတရားတွေကိုလက်မခံဘူးဆိုခဲ့လို့ရှိရင်တို့ပုဂ္ဂိုလ်အကျိုးပေါ်မှာယူမနေပြီမှန်ပါဗျာနာဒီကရီတီဟုတ်လားမှန်ပါဒီလောက်ဒီလောက်ကျုပ်တို့လုံးမလို့ပြောမင်းတို့လုံးဒီမလုံးနဲ့ဟဲ့လို့တတိကြရင်ဆုံးပြချက်နဲ့တကားတဲ့ပယ်မိလိုက်ပြန်တော့အာဂရိယာလုံငန်းပေါ်မှာဒီပုဂ္ဂိုလ်ဟာယုံကြည်ချက်မရှိဘူးအာဂရိယာဒိဋ္ဌိဒီလိုမနေလားမှန်ပါဗျာ အဲ့ဒီဒိဋ္ဌိ၃မျိုးဟာလင်းနဲ့တဲ့ဘာသာတရားအနေနဲ့စဉ်းစားရင်လည်းပဲသံသရာအတွက်သူကအလွန်စဉ်းစားစရာအချက်တွေများကြီးမှန်ပါဗျာလုံမှုရေးအနေနဲ့တန်းရစ်ပြေးအနေနဲ့စဉ်းစားမယ်ဆိုလို့ရှိရင်လည်းပဲခုနကဘုန်းကြီးပြောခဲ့တဲ့အတိုင်းသာစဉ်းစားရောပဲမှန်ပါဗျာနှုတ်နဲ့အဲကိုယ်နဲ့လွန်ကျူးတဲ့ဒုစရိုက်ကလေးပါနှုတ်နဲ့လွန်ကျူးတဲ့ဒုစရိုက်ကအဲကိုယ်နဲ့လွန်ကျူ
दोमा कोने लुंजू रगा तब जाजे निंजे जे ये दोरबा बिजी को कोरी ले या को वालू ये मरे या जुगे जे ये कामा को गोलों लुंजू जू लाइसा जाजे ये ऐरा कोने लुंजू रा दोंगु मार्बियू जाने ऐरा आगरी का विनी डिजू हाला नो ने लुंजू में लोगों लिगुले में लुंजू जाने लेने जगा में जो ने मामा जगा में जो जाने आधे जगा बीस जगा में जो जाने जंदे दे जगा देगो में जो जावाने नासिये दे जंदे दे जगा देगो में सो जावाने दिल्ली को शाओया में सो डागले नो ने बदरे लुविनी ओसु देखू सीने शाओया में लुविनी ओसु देखू का अभी जादूरा वालों बनी ने बिजी देगो मत यहाँ जाजे ने सीने मजान जावाने दुरावा ओसुरे याँ नीरे असु अवे देगो ना ओसुरे याँ बो या जंजी में लो मजूदा भाने पहलो मा जंजी लो में या जूदा लो में या यंगवा मजारे में देने पहले में सुरा फ़ैसी बोजी मजान जाने अजाओ मखेलो मु बेचा अजो मलोला बुझो बेचा लोसिया मलो बुझो बेचा अजाओ अजो अलो देगो बेरे सुरे वादा दंगुले बे यूज़ है मचा जा बने ऐसा कैसे ने मलंजू या में भी मुझे दंगो बाउला ये सेगुप से पारे होला ऐ दाजा दादा आगुदला गम्मा बड़ा वीरमनम दादा आगुदला गम्मा बड़ा वीरमनम सेवा दा आगुदो गम्मा बड़ा दया सेवा को शांति भी निजी दी आगारी का वीने यो नमा आगारी का वीनी मी बाबीरे लो औषधी मोचा किंदे सुधन बाबी डॉधरी दूसरे दया सेवा पामा आपने जी ये भूनी जंगल बाले ढालो ठेया भी में आया दे छाबी रो जेंदों जिले डो लुम्यूने बादा डाई शाओजी या मैं देखा बुजी सेमियो बाला लो बुरो ब्रेडाली ने सेंसा जावा आगरी का विनी एरी सेगु डे मा जाने विनी ढे को वे ना बे ती सेगु ता लोग लोग ने ये बुरो ब्रेडामिया उब्रेडा ओजी डे देखा डे मिम डालो सेंटा सेने ने सेंटा ती सेगु डे को वे ना ती सेगु का ने बुआ डाबे मोला बानारी बाड़ा देखूरी गाने दौर लेटे पुमारे दो याने गाने ना दबीजी म्याई दौर आरी ना डना मुड़ देखूरी गाने दौर लेटे पुमारे म्याई छोटे
ကာမေသူမိစ္ဆာသရတခုကနေထွက်လာလိုက်တဲ့ပုံမာတွေများကြီးမဟုတ်လားမှန်ပါဗျာဒီလိုဗျာနော်မုသာဝါဒတခုကပွားတဲ့ပုံမာကပူးများလိမ့်မတင်နဲ့မှန်ပါဗျာဘုဒ္ဓမပြောပါနဲ့ဆိုတော့ဘုဒ္ဓပြောပြောပုံတွေကများကြီးမှန်ပါဘုဒ္ဓပြောစုံတဲ့ပတ်သက်လို့ဖြစ်ပေါ်ဖြစ်ပေါ်လာခဲ့တဲ့ဥပဒေတွေဟာလောကမှာလည်းအများကြီးဘုရားတို့သာသနာမှာလည်းအများကြီးရှိတယ်မှန်ပါဗျာဒါကြောင့် လူဝိနည်းအချင်းချုပ်နားလည်ကြပြီပေါ့ဒုသရိုက်7ပါးကိုရှောင်ရှားကြဒုသရိုက်7ပါးကိုရှောင်ရှားကြဆိုတာဟာအဲ့ဒါလူဝိနည်းသာသနာတော်ထက်ရှင်ယဟန်တို့နေတဲ့ရောက်ပြန်တော့လည်းပဲဝိနည်းသိက္ခာပုရဟန်းတော်များကျင့်သုံးရမှာ225ခုနှစ်ပါးလို့ဆိုထားတယ်မှန်ပါ225လို့ဆိုခြင်းတိုင်းဆိုအချင်းချုံလိုက်လို့ရှိရင် 9နဲ့လွန်ကျူးတဲ့သိက္ခာဘုဂ္ဂတစုနှုတ်နဲ့လွန်ကျူးတဲ့သိက္ခာဘုဂ္ဂတစုလို့ဒီနှစ်စုပဲရှိတယ်မှန်ပါဗျာစိတ်နဲ့လွန်ကျူးရတဲ့သိက္ခာဘုရေလို့ဘုန်းကြီးတို့သာသနာကမရှိဘူးမှန်ပါဗျာစိတ်ထဲပြင်းမာယုံနဲ့ဘယ်အာဘသိမ့်မလဲဗျာစိတ်နဲ့ပြင်းမာလို့ဆိုအာဘသိမ့်ရင်အာဘဒီကိုတခါတည်းမြို့ပေါ်တောင်လုံးဖြစ်နေမှာပေါ့မှန်ပါဗျာကဲ 229ထဲတဇုဝင်နဲ့ကာယဒုစရိုက်ထဲတဇုဝင်နဲ့ဝစီဒုစရိုက်ထဲတဇုဝင်နဲ့ပဲမဟုတ်လားမှန်ပါဗျာဒီကနေ့တိုင်းပြည်သမ္မာတတဲ့ဥပဒေဒီကူလည်းဘုန်းကြီးတို့ပရိသတ်များဥပဒေစာအုပ်ကြီးတွေပြီးတော့တဲ့များကျင်တိုင်းများနေပါစေဗျာဥပဒေရုံးတော်ကြီးဒီမှာစာအုပ်တွေပုံကျင်တိုင်းပုံတာပုံတာတဲ့ဥပဒေသိက္ခာပုဒ်ကိုအကုန်လုံးဟောဒီတဲ့ထည့်လိုက်ရင်ကာယဒုစရိုက်သုံးပါးတဲ့တဇုဝင်
ရှိသမျှဥပဒေစာအုပ်လည်းဒီနှစ်ပုံနဲ့အကုန်ဝင်ကုန်တာမှန်ပါဗျာအင်္ဂနာစိုးရကသတ်မှတ်တဲ့ဥပဒေဒီဟာလည်းပဲစိတ်နဲ့လွန်ကျူးလို့ဒီပုဂ္ဂိုလ်ဒီအပြစ်သာခံရမယ်ဆိုရင်လည်းပဲဘယ်ဒီလူတွေအကုန်လုံးတခါတည်းဖမ်းမှမီးအကုန်ချုပ်ယူရှိတော့တာမှန်ပါဗျာဟုတ်လားမှန်ပါဗျာစိတ်နဲ့လွန်ကျူးရုံနဲ့လောကနိုင်ငံတော်စိုးရကသတ်မှတ်တဲ့ဥပဒေလည်းပဲ အရေးယူလို့မဖြစ်ပါဘူးစိတ်နဲ့လွန်ကျူးတာဟာလည်းဥပဒေအရာလွန်ကျူးခြင်းမမြောက်ပါဘူးဗျမှန်ပါဗျာနော်ဒါကြောင့်မှတ်ရမှာကဝီနီဆိုတာဟာဘုရားတို့ပရိသတ်များလောကကသတ်မှတ်တဲ့ဥပဒေတွေရောသာသနာတော်မှာဘယံသတ်မှတ်တဲ့နေရာတစ်ဆယ်ခုနှစ်ဆယ်ဆိုတဲ့ဥပဒေတွေရောကိုယ်နဲ့နှုတ်နဲ့လွန်ကျူးတဲ့ဥပဒေတွေကြီးပါပဲဟုတ်ပါလားမှန်ပါဗျာ စိတ်နဲ့လွန်ကျူးမှုကိုမပြုကြနဲ့ဆိုတာကတော့လူမျိုးတိုင်းဘာသာတိုင်းမှာအကုန်လုံးဘုရားတို့ပရိသတ်များသက်ဆိုင်နေတယ်မှန်ပါဗျာကိုယ်နဲ့နှုတ်နဲ့လွန်ကျူးမှုတွေကြတော့တချို့လူလောကအဆိုင်မှုတချို့လူလောကသာဆိုင်နေဆိုပြီးတော့ဒီလိုကွဲသွားတာဒီရှိခြင်းရှိပေမဲ့စိတ်ပိုင်းဆိုင်ရာကြတော့လူမျိုးတိုင်းမှာအကုန်ဝင်တယ်မှန်ပါဗျာအဘိဇ္ဇာပြဘာဒမိစ္ဆာဒိဋ္ဌိဒီသုံးခုဟုတ်လား အဘိဇ္ဇာရေပြပါတယ်မိစ္ဆာဒိဋ္ဌိရေသူကပို့ပြီးတော့ကျေပြတ်နေအလွန်တရာကျေပြတ်နေအဘိဇ္ဇာပြပါတာမိစ္ဆာဒိဋ္ဌိဒီသုံးခုထဲမှာအဘိဇ္ဇာဖြစ်လာရင်ဘုရားတို့ပရိသတ်စဉ်းစားစမ်းပါဏာတိပါဒယောအာရိဏဒါနယောကာမေသူယောဖြစ်တတ်တယ်ရှင်းနိုင်ပါဗျာရပါတာဖြစ်လာရင်လည်းပဲပါဏာတိပါဒအာရိဏဒါနကာမေသူဖြစ်တတ်တာမှန်ပါဗျာအဘိဇ္ဇာမတရားလောဘကြောင့်တတ်တယ် အဘိဇ္ဇာမတရားလောဘကြောင့်ခိုးတယ်အဘိဇ္ဇာမတရားလောဘကြောင့်မာရွေးတဲ့ကာမဂုဏ်ကျင့်တယ်အဘိဇ္ဇာကအကြောင်းကငါတုသရလေကုန်ဖြစ်တယ်မှန်ပါဗျာအဘိဇ္ဇာမတရားတဲ့လောဘကြောင့်လိမ့်နေမပြည့်နိုင်ဘူးလားဖြစ်နိုင်ပါဗျာအဘိဇ္ဇာမတရားတဲ့လောဘကြောင့်ဆဲဆိုတဲ့သူတစ်ပါးမခံတာအောင်ကြိမ်းပေါက်နေမှန်ပါလောဘနေတကာတဲ့ကြိမ်းပေါက်ဆဲဆိုနေတာတွေကြကြမှာပေါ့မှန်ပါနော် အဘိဇ္ဇာမတရားတဲ့လောဘကြောင့်ဘာဖြစ်လဲအာတကာတဲ့အတင်းပြင်းနေပြောကြတယ်အဘိဇ္ဇာမတရားလောဘကြောင့်တပည့်နဲ့တပည့်ချစ်ပြအောင်တိုက်ပလိုက်ကြတယ်ဟောမှန်ပါအဘိဇ္ဇာအကြောင်းခံကာယတုဒ္ဒရလည်းအကုန်ဖြစ်တယ်အဘိဇ္ဇာအကြောင်းခံဝစီတုဒ္ဒရလည်းပဲအကုန်ဖြစ်တာမြာပါဒအကြောင်းခံလည်းဒီတိုင်းပဲကာယတုဒ္ဒရဝစီတုဒ္ဒရအကုန်ဖြစ်တာကြီးပဲအဘိဇ္ဇာပြာပါဒမိစ္ဆာဒိဋ္
Eri kaya kone lunju mu widi kama chie yin, eda ayyukaya. Mama, ya.
နှုတ်နဲ့လွန်ကျူးမှုဝိတိတ်ကမ္မဖြစ်ပြီးဆိုရင်အေးယူခံရတယ်စိတ်ထဲမှာဖြစ်နေုံနဲ့တော့လောကအနေနဲ့အေးယူမခံရသေးဘူးစိတ်နဲ့လွန်ကျူးနေတာတွေဘုရားတို့ပရိသတ်များလောကအနေနဲ့ဘယ်ဥပဒေနဲ့အေးယူလို့ရမရနိုင်ပါဘူးခင်ဗျာမရဘူးအင်္ဂဏကိုလောက်ကြံရအောင်စိတ်ထဲကြံနေုံနဲ့အဲ့ဒီစိတ်ထဲကြံတာကိုဖမ်းချုပ်လို့မဖြစ်ဘူးမဖြစ်ပါဘူးခင်ဗျာနော်စိတ်ထဲကြံတာဘယ်သူကသိတာမှမဟုတ်ပဲအဲ့ဒီကြံနေတဲ့အကြံလေးကိုတယောက်ကိုပြောမိပြီဆိုတဲ့အခါကျတော့မှအဲ့ဒီပြောတဲ့စကားလေးထွက်လဲသွားပြီလဲဆိုကြဒီပုဂ္ဂိုလ်ဖမ်းချုပ်မှန်ပါခင်ဗျာဒီလိုလားမှန်ပါမပြောသေးလို့စိတ်ထဲကြံနေုံနဲ့တော့ဒီပုဂ္ဂိုလ်အရေးယူလို့မရသေးဘူးမှန်ပါဘယ်သူမှသိမှမသိပဲပဲသိရင်တော့လေယူကြည့်ယူလိုက်မယ်မှန်ပါသူများသိတယ်ဆိုတာလေကိုကထုတ်ပြောမှသိတာပါးစပ်နဲ့ပြောရင်ပြောမပြောရင်စလုံးနဲ့ပြောတယ်ဟုတ်လားမှန်ပါဘူးပါးစပ်နဲ့ပြောရင်ပြောမပြောရင်စာနဲ့ပြောတယ်အဲ့လိုပြောလို့တစ်ဖက်လူကဒီပုဂ္ဂိုလ်ဒီကြမ်းနေတယ်ဆိုတဲ့ဥစ္စာဟာသိသွားရင်တော့ဒီပုဂ္ဂိုလ်ရည်ယူလို့ဖြစ်ပြီမှန်ပါဘူးဒါနှုတ်နဲ့လွန်ကျူးလို့ရည်ယူခါရတာမှန်ပါဘူးလောကမှာမှန်ပါသာသနာကလည်းဒီတိုင်းပဲတဲ့ဘုန်းကြီးတို့ယဟန်တော်များအနေနဲ့ပြောတာနော်မှန်ပါဗျာ229သောသိခာဗုဒ္ဓီဆိုတာဟာကိုယ်နဲ့နှုတ်နဲ့လွန်ကျူးတဲ့အဖြစ်ကိုရောက်မှဒီဘောကိုအာဘသိင်တယ်စိတ်แท้ဆိုရင်တော့အာဘမသိဘူးသို့သောသံသရာမှာဒုက္ခဖြစ်ဖို့အပယ်လေးပါးရောက်ဖို့နဲ့ပတ်သက်စဉ်းစားတဲ့အခါကျတော့စိတ်แท้မှာဖြစ်နေတဲ့အဘိဇာဟာလည်းပဲအပယ်လေးပါးပို့လိုက်တာမှန်ပါဗျာစိတ်แท้ဖြစ်နေတဲ့ဗျာပါဒတီဟာလည်းပဲအပယ်လေးပါးကိုပို့လိုက်တာပဲစိတ်ထဲဖြစ်နေတဲ့မှားယွင်းတဲ့အယူဆတွေဟာလည်းပဲအပယ်လေးပါပို့လိုက်တာပါပဲ။သံသရာနဲ့စဉ်းစားတဲ့အခါကျတော့မနောကံဒီဘယ်သူမှခွင့်မလွတ်ဘူး။မှန်ပါဗျာ။ဟုတ်လား။မှန်ပါဗျာ။သဘာဝဓမ္မနဲ့စဉ်းစားမယ်ဆိုရင်မနောကံဒီဘယ်သူကမှခွင့်မလွတ်ဘူး။လောကဥပဒေနဲ့စဉ်းစားတဲ့အခါကျတော့မနောကံကိုခွင့်လွတ်ကြတယ်။မှန်ပါဗျာ။အဲ့ဒီဌာနာချက်ကလေးကိုမှတ်သားပြီးတော့ဒါဒီချမ်းသာချက်ကိုနားလေသွားရင်လောကဥပဒေကခွင့်မလွတ်တဲ့ကာယကံဝစီကံကိုလည်းပဲမလွန်ကျူးမိအောင်ရှောင်ရမှန်ပါမန္တရာကနေပြီးတော့အပယ်လေးပါးကိုပို့မယ်ဆိုပြီးတော့ခွင့်မလွတ်နိုင်တဲ့အဘိဇ္ဇာပြပါဒမိစ္ဆာဒိဋ္ဌိကိုလည်းပဲသန္တရာရေးတွေးပြီးတော့ရှောင်ကြရမယ်မဟုတ်လားမှန်ပါဗျာလောကကြီးကိုတွေးရေးကာယနဲ့ဝစီမလွန်ကျူးမိအောင်ရှောင်လိုက်သံသရာရေးကိုတွေးပြီးတော့စိတ်နဲ့မဖောက်ပြန်မိအောင်အဘိဇ္ဇာပြပါဒမိစ္ဆာဒိဋ္ဌိမနောကံ၃ပါးကိုရှောင်လိုက်လို့ဒီလိုခွဲပြီးတော့မှတ်လိုက်ပါမှန်ပါဗျာအာဂါရိကဝိနည်းရဲ့သဘာဝဟုတ်ပါလားမှန်ပါဗျာအင်းဒါကြောင့်တသအကုသလကမ္မပဋ္ဌဝိရမဏံ၁၀ပါးသောအကုသောကမ္မပဋ္ဌတရားရှောင်ရှား၍နေခြင်းသည်အာဂါရိကဝိနယောနာမအာဂါရိကဝိနိမိပါပေတေလောဥစ္စတိမောချာကိန်းတိသုသင့်ပါပေတော့တတိဒီတော့ယခုပြောခဲ့တဲ့စကားတွေထဲမှာဘုရားတော်ပရိသတ်များဘာလို့အလားပလဲလို့ဆိုလို့ရှိရင်တစ်ကအဲ့ဒီလူဝိနိလို့ဆိုနေတဲ့ဒီဒုစရိုက်တရား၁၀ပါးတို့ကိုကျေကျေပြည့်မြန်ခုဘုန်းကြီးပြောအပ်သလိုဟုတ်လားပြောထားသလိုသင်လဲသင်ထားရမယ်ဘာလဲတော့ဗျသင်ထားပါပါဒုစရိုက်၁၀ပါးကိုသင်ထားရမယ်နားလည်ထားရပါပါသူသိခိတဆိုတာကောင်းစွာသင်ထားရပါပါသင်ထားယုံနဲ့ပြီးရောလားလို့ဆိုတော့သင်ထားယုံနဲ့မပြီးဘူးအာစာရကျင်းတဲ့အဖြစ်ကိုရောက်ရမယ်ပါပါဗျာသင်ပြီးတော့တတ်ထားယုံနဲ့ဒါမကျင့်သုံးလို့ရှိရင်ဒီပုဂ္ဂိုလ်ဝိနည်းသုတေကိတာမင်္ဂလာမရှိဘူးမှန်ပါဗျာသင်လဲသင်ထားတယ်ကျင့်လဲကျင့်သုံးတယ်ဆိုမှဒီပုဂ္ဂိုလ်ဟာဝိနည်းသုတေကိတာမင်္ဂလာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဆိုရတယ်မှန်ပါဗျာဒါကြောင့်တို့ဘိသာနှုတ်ထဲထည့်လိုက်မယ်ဆိုကြလူရှင်ကျင့်ရာလူရှင်ကျင့်ရာအာသာပညာအာသာပညာဝိနည်းမြဝိနည်းမြသင်လတ်ကျင့်လတ်မင်္ဂလာသင်လတ်ကျင့်လတ်မင်္ဂလာလူရှင်ကျင့်ရာလူရှင်ကျင့်ရာအာသာပညာအာသာပညာဝိနည်းမြဝိနည်းမြသင်လတ်ကျင့်လတ်မင်္ဂလာသင်လတ်ကျင့်လတ်မင်္ဂလာ
lu shin jin ya asa binya wi ni mya tin la jin la mingala lu shin jin ya asa binya wi ni mya tin la jin la mingala ओयो बरेदा को दा सो जा सो यें बसों ची जो ဖြစ် मा को ती रे असो खाई नो बु छ पे यों ने डो बी होला लु शिन जि या आसा पिण्या विनी म्या तिन ला जिन ला मिंगला लु यो शिन यो जिन गाउ दे विनी पिण्या दे को जिन वो दे को तिन ले तिन या मे जिन ले जिन या मे लु जिन वो शिन जिन वो को तिन जिन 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 दी ဝိနယသုတေကိတာမင်္ဂလာမိပါပေတယ်လို့ဒုံမေသင်တကားတကားမှာပေါင်းသူတော်ကောင်းတို့သည်ဒါရီထာကောင်းစွာမသွေမှတ်သားကြပေကုန်ရသည်အာလူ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 ယောရှင်ပါကျင့်အပ်တဲ့လူဥပဒေရှင်းဥပဒေတန်းပြီဥပဒေတွေကို नाल ले आउं ले ला तें जा बी रे अखा दी उबरे अदाई लीजा लाई ना जिन तो बी डो नीजे मेंगला सूरा बाजाऊं ले सुगे ये आधा गड़ा सेरोगा प्योरे तो डांडा तंगी ले दा बिजने ना आजारा गुना वावो डाने ना दूधे की डो उबया लोगा ही डा दुगा वाहना डो मेंगला डी बावो सदी भाविनी यदु अगारिका विनी को भाविनी यदु अगारिका विनी दी तथा थोनमाता विनी डोरिं तोडु अगारिका विनी दी अदंगीलेदा बिजनी नासा इबिजो बंबवा मालगां तंद्रा मालगां कोसे न बंबन्यं नोन्यंगो पिसे डंति ये पिजांलगां आजारागुना वावोधनी नासा अजिंग गोवाजुगो बैंचा तमा वेठा आदि ये भी जान लगाओ